ပရိသတ်များအလုံးမင်္ဂလာပါရှင်။ကျမတူတာလူမှုဘဝအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့အစာအိမ်နဲ့ပတ်သက်တဲ့ကျမရဲ့အကြောင်းကိုပြောပြပေးသွားမှာပါ။ဒီအကြောင်းအရာကိုဆွေးနွေးဖို့အတွက်ဒေါက်တာအမရကိုလည်းဖိတ်ခေါ်ထားပါရရှင်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါမှုကြီး။ဟုတ်ကဲ့ပါဆရာ။အခုဒီရက်ပိုင်းမှာဘာဖြစ်မှမသိဘူး။ဗစက်ထဲမှာလေအပူနာလိုပုံစံမျိုးအပေါက်ကလေးဖြစ်နေတာပေါ့နော်။အဲ့ဒါဘာဖြစ်တာလဲဆရာ။ချက်လောက်ပြောပြပေးပါဦး။အော်ဟုတ်တယ်ဗျ။အပူနာပဲအဲ့ဒါ။ဟုတ်ကဲ့။အဲ့တော့ after အစားလို့စိတ်ပညာအရာခေါ်ရဲပေါ့နော်ဒီပါဇက်ထဲမှာရှိရဲ့ဒီအတနုလို့ခေါ်မှာပေါ့အဲ့ဒီအရေပြားပေါ့ပါဇက်ထဲမှာရှိရဲ့အရေပြားအောက်မှာအဲဒီအနာလေးတွေပေါက်တာပေါ့လက်တန်းခေါ်လောက်တော့မရှိရဲ့အနာလေးတွေပေါ့နော်ပပက်လဲမာဂျင်လေးမှာနီနီရေးရေးလေးနဲ့အတွင်းကဝဝဖြူဖြူလေးနဲ့အရန်ပူရဲလေအဲ့တော့အစားတော့ဆိုလို့ရှိရင်လဲရေနွေးတောက်လို့မရရေခဲရေတောက်လို့မရအဆက်စားလို့မရနဲ့ချက်တာအဲ့ဒါကတော့ဟိုအဓိကတော့ဖြစ်များတယ်တော်တော်များများလေးဖြစ်ကြရတယ်ပေါ့နော်စိတ်ကြောတဲ့အရွယ်လောက်ကနေစဖြစ်တယ်လူကြီးပိုင်းနေအထိလည်းဖြစ်တယ်ပေါ့နော်အဲဖြစ်တာကတော့သူကဒီ stress ကြောင့်ပဲအဓိကဖြစ်တာပါခင်ဗျ stress များတဲ့အချိန်မျိုးမှာဖြစ်တာပေါ့နော်သူ after hour လို့ခေါ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်သူကအဲ့ဒါဆိုလို့ရှိရင်ဒီအနာပေါက်တဲ့လိုမျိုးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အနာပေါက်တဲ့လိုမျိုးပဲပေါ့နော်အဓိကတော့ stress များလို့ပါဗျတတအောင်ဆိုလို့ရှိရင်တော့ mental ကတော့ရေမများတောက်ရမှာပေါ့နော်ဟိုသူတေးချာဘာကြောင့်ဖြစ်တယ်လဲဆိုတာကတော့ဟိုယောဂအကြောင်းကတော့ရှာဖွေနေတုံးပဲအခုချိန်ထိရတော့ဗောနော်အဓိကတော့ဒီမျိုးလိုက်တယ်အဲမိသားစုဝင်နေတဲ့မှာဖြစ်လို့ရှိရင်လဲကိုမလိုက်ဖြစ်တယ်မျိုးပြီးတော့ stress များလို့ရှိရင်လဲကိုမပေါက်တာမျိုးအဲ့လိုတွေတော့သူတို့ရှာဖွေတွေးရှိထားတာတော့ရှိတယ်ခင်ဗျအဲ့တော့ဒီလိုတွေဖြစ်ပြီဆိုရင်ရေထဲပြေးဝအောင်ရေမြများတောက်ရမယ် vitamin c high dose ဗောနော်တနေ့ vitamin c 900 mg လောက်စားပေးတာမျိုးလုပ်ပေးလို့ရတယ်ပြီးတော့ဈေးကွက်ထဲမှာရောင်းတဲ့ဟို gel လေးတွေလीအဲ xylo gel လို့ခေါ်တဲ့ gel မျိုးလေးတွေပေါ့အဓိက steroid ပါတဲ့ gel လေးတွေပေါ့အဲ့ဒါကိုဒီအဲ့အနာလေးပေါ်နေမှာအုပ်ပြီးတော့မှလိမ့်ပေးလို့ရတယ်အဲ့ဒါဆိုရင် तू ကတက်တာသွားတာဗောနော်အဲ့တော့ဒီအနာပေါက်နေတဲ့အချိန်တွဲမှာတော့အပူအဆက်တွေပြင်းတဲ့ဟာတွေစားလို့ရှင်ပိုဆိုးတယ်ဗျအဲ့ဒါတော့ရှောင်ရတယ်ဗောနော်ရေခဲဆိုလဲရှောင်ရတယ်အပူတွေဆိုလို့ရှင်ရေနွေးတို့ပေါ့ဆိုလဲရှောင်ရတယ်ဗျအဲ့ဒါအဖြစ်များပါတယ်ဗျလူတိုင်းမှာဖြစ်တတ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာဒါမှဟောဆက်ဆက်ပြီးစဉ်းစားကြည့်တာဗောနော်ဒါဆိုလို့ရှင်ဗစက်မှာပေါက်တဲ့အနာကတော့မြင်သာထင်သာရှိတယ်ဗောအဲ့လိုမျိုးအစာအိမ်တို့ဘာလို့မှဒါပေါက်မယ်ဆိုလို့ရှင်ရောအဲ့လိုမျိုးဆိုဘယ်လိုမျိုးလုပ်လို့ရမလဲမသိဘူးဟုတ်ပါတယ်ဗျဒီပါဇက်နဲ့ဒီကတွင်တက်လျှောက်မှာပေါ့နော်အနာတွေပေါက်သူမျိုးပဲအဲဒီပါဇက်ကနေမှာတစင်ဆုပ်အိုးအထိပေါ့ဒီတက်လျှောက်လုံးမှာလည်းအစာအိမ်နဲ့ဥလမ်းကြောင်တက်လျှောက်လုံးမှာလည်းအနာတွေပေါက်တတ်တယ်ဗျအဓိကတော့ဒီပါဇက်အစာရည်မျိုးအစာအိမ်ဥသိမ်ပေါ့နော်ဥသိမ်ပြီးရင်ဥမာကြီးဆုပ်အိုးအထိပေါ့တက်လျှောက်လုံးကဒီအစာအိမ်နဲ့ဥလမ်းကြောင်လို့ခေါ်တယ်အဲ့နေရာတွေမှာလည်းအနာအားတွေပေါက်တတ်တယ်ပေါ့အဲ့တော့ဒီအစာအိမ်မှာအနာပေါက်ရင်တော့လည်းဒါအစာအိမ်နာပေါ့ဥမာဖြစ်လို့ရှင်လဲဥနာဒီလိုတွေကျွန်တော်တို့ပြောလို့ရပါတယ်ခင်ဗျအဲ့တော့အခုကတော့ဒီအစာအိမ်အကြောင်းလေးရှင်းပြမယ်နော်အဲ့တော့အစာအိမ်ဆိုတဲ့အရာမျိုးကသူကဒီမြူချလိုက်တဲ့အစာတွေအကုန်လုံးကအစာရည်မျိုးဖြတ်ပြီးတော့မှရင်ကောင်းမှရှိတဲ့အစာအိမ်စီရောက်သွားတယ်ဗျအဲ့မှာသူကအစာခြေတွေထုတ်ပြီးတော့မှအစာတွေခြေတယ်ခြေပြီးတော့မှအဲ့ခြေထားတဲ့အစာတွေကိုဥသိမ်စီဖို့တယ်ဥသိမ်ရနေမှတစ်ဆင့်ဥမာကြီးပြီးတော့မှမစင်နေတဲ့ဒီစားထားတဲ့အစာတွေကိုပြန်ပြီးစွန့်ထုတ်တာပေါ့နော်အဲ့တော့ဒီအစာရည်မျိုးတစ်လျှောက်ကနေမှဒီအစာအိမ်အဲ့မှာဆိုရင်အစာတွေခြေဖြတ်ဖို့အတွက်ဆိုအစာခြေအရေထုတ်ရတယ်ဗျgastric acid လို့ခေါ်ရေပေါ့နော် gastric acid ပေါ့အစာအိမ်ကထုတ်တဲ့ acid တွေထုတ်ရတယ်အဲ့ဒီ acid တွေကိုယ်တိုင်ကဒီအစာအိမ်ကိုပြန်ပြီးတော့ခြေဖြတ်လိုက်တာပေါ့အစာခြေဖြတ်ပြီးတော့မှဖြတ်စည်းမှာဆိုလို့ဒီအစာအိမ်ကြော့သားတွေကိုသူက base လို့ခေါ်ရေပေါ့အဲ့အရေတစ်ခုနဲ့ကာဝေးပေးထားတယ်ပေါ့ဒီအရေတွေက acid တန်းကိုခံနိုင်ရင်ရှိရယ်အဲ့လိုမျိုးလေးလုပ်ပြီးတော့မှပဲသူကအစာအိမ်ကိုကိုယ်တိုင်ဒီအစာခြေပြန်ဖြတ်စည်းဖို့တော့သူကထိမ့်မိထားတာခင်ဗျအဲ့တော့အဲ့လိုမျိုးလုပ်နေတဲ့ပုံမှန် mechanism စပြီးပြတ်ပြီးဆိုရင်ကျွန်တော်အစာအိမ်အမေပါရောင်နေဆိုရယ်ယောဂနဲ့စပြောလို့ရတယ်ပေါ့အားလုံးသိမှာပါရှင်ကောင်းကနေပြီးတော့မှအောင်နာတို့ပူလာတို့ပေါ့နော်ပြီးတော့နာရာပေါ့အစာမစားလို့ရှင်နာလာတာမျိုးသူကြောက်လဲအစာတွေစားပြီးတဲ့ခါမျိုးမှာတင်းပြီးတော့နာရာမျိုးတွေကျောင်းသွားတတ်တယ်ဒါကတော့အစာအိမ်ရောင်နာပေါ့နော်အဲ့လိုမျိုးအဲ့အစာအိမ်ရောင်နာမှမကူဘဲနဲ့ဆက်ထားပြီးသူကြဲလို့ရှင်အစာအိမ်မှာအနာဖြစ်တတ်တယ်အစာအိမ်ရဲ့နယံနေမှာအနာဖြစ်တတ်တယ်အစာအိမ်ကနေမှာဥသိမ်ုံသွားတဲ့လမ်းကြောင်းပေါ့ဂျိုဒီနန်လို့ခေါ်တဲ့နေရာမှာလည်းအနာတွေဖြစ်တတ်တယ်အဲ့တော့ဒီလိုဖြစ်တဲ့ဟာကိုကျွန်တော်တို့ကပက်ပစ်အာစာအစာအိမ်နာယောဂါလို့ပဲအစာအိမ်မှာအနာပေါက်တဲ့ယောဂါလို့ကျွန်တော်တို့သတ်မှတ်တယ်ပေါ့နော်နောက်တစ်ချက်ကကြတော့အစာအိမ်ယောဂါပို့ပေါ့နော်အစာအိမ်ယောဂါပို့ဆိုတာခုနခန္ဓာကိုယ်ကအစာအိမ်ကဒီအစာချေအရေထုတ်တယ်ပေါ့အဲ့ဒီအစာချေအရေကအဆစ်တရားဘယ်လောက်ထိပြင်းလဲဆိုဘရိတ်ဒါတစ်ခုလုံးအောင်မှာသူကခြေဖြတ်နိုင်အောင်တဲ့အထိအာနိသင်ရှိရယ်ဒါပေမဲ့အဲ့ဒီအရေကိုခန္ဓာရင်ရှိရဲ့ပိုးကောင်တော်ကအစာအိမ်မှာပေါက်တယ်အဲ့ဒီကောင်နာမည်က H pylori Helicobacter pylori လို့ခေါ်တဲ့ပိုးတစ်ကောင်ပေါက်တယ်ပေါ့နော်အဲ့ဒီပိုးကြောင်မို့လို့လေအစာအိမ်ယောဂါအနာဖြစ်တတ်တယ်အဲ့ဒီပိုးကခုနကပြောထားတယ်လေဒီ acid down ကိုဟိုခါခွေပေးပါတယ်ဆိုရဲအရေးအဲ့ဒီအရေးထဲမှာ तू ကနေပြီးတော့မှအစာအိမ်နေရန်ကိုဒုက္ခပေးတာပေါ့နော်အားကြောင့်မို့လို့ဒီ H pylori လို့ခေါ်တဲ့အစာအိမ်ပိုးရှိလို့ရှိရင်လေအစာအိမ်နာကဖြစ်တတ်တယ်ဗျอ๋อโอเคสิอ่ะแล้วဆိုတော့ရှင်ဒါအစာအိမ်နာရဲ့အစာအိမ်ယောဂပိုးရောပေါ့နော်နောက်တစ်ခွက်ကြဆရာအစာအိမ်ကင်ဆာကြတော့ဘယ်လိုမျိုးကြောင့်ဖြစ်တာလဲမသိဘူးဟုတ်ဟုတ်ကဲ့ဗျဟုတ်အဲတိတ်မှန်နေဗျအခုအဲ့ပေါ့အဲအစာအိမ်ရောင်နာတယ်ရောင်နာနေမှာအစာအိမ်နာဖြစ်တယ်အစာအိမ်နာကိုတေးချာကုသလို့ရှင်တက်တာပျောက်ကင်းနေပေါ့နော်တကယ်လို့အဲ့ခုနပြောတဲ့အစာအိမ်ပိုးတို့အစာအိမ်နာတို့ကိုတေးချာမကူဘဲနဲ့
ရှိရှိဖြစ်သွားတဲ့အခါမျိုးမှာကျွန်တော်တို့ခန္ဓာကိုယ်အရေးပြားမှာအနာဖြစ်လို့ရှိရင် fibrosis လို့ခေါ်တဲ့အမာရွတ်တက်တယ်လို့မျိုးပဲပေါ့နော်ဒီအစာအိမ်မှာလည်းအမာရွတ်တွေပါတိုင်တဲ့ရှိရှိမှာအစာအိမ်ကင်ဆာပြောင်းနိုင်နေဆိုတော့ risk ပေါ့အဲ့လိုမျိုးအနေအထားတွေကိုအစာအိမ်ရောကဖြစ်သွားနိုင်တဲ့အနေအထားတွေကိုဖြစ်လို့ဖြစ်တာရှိတတ်တယ်ဒါကြောင့်မို့လို့ဒီအစာအိမ်နာကိုတိတ်ချမကွင့်ရင်အစာအိမ်ကင်ဆာပြောင်းတတ်တယ်တချို့ကြတော့လေဒီမျိုးရိုးအလိုက်ပေါ့နော်အဲ့လိုတွေကြောင့်မို့လို့လေအစာအိမ်ကင်ဆာဖြစ်တတ်တယ်စလေးတောက်တာမျိုးပြီးတော့မှကျွန်တော်တို့အာရှ ဒါတွေဆိုလို့ရှိရင်စားတာချင်ဘတ်တို့เนาะအဲ့လိုတွေစားတယ်လीเนาะပြီးတော့ငါတက်တာလို့ဟာမျိုးတွေပေါ့ရေရှိခံပစ္စည်းတွေစားတာမျိုးအဲ့ဒီဟာတွေစားခြင်းကြောင့်လေအစာအိမ်ကင်ဆာ risk ပေါ့အစာအိမ်ကင်ဆာဖြစ်နိုင်ခြေတွေကတက်တယ်ခင်ဗျအဲ့တော့ကမ္ဘာပေါ်မှာဆိုလို့ရှိရင်ဂျပန်နိုင်ငံလိုနိုင်ငံမျိုးကတော့အစာအိမ်ကင်ဆာအဖြစ်များဆုံးနိုင်ငံပဲပေါ့ချင်ဘတ်နဲ့ရေရှိခံပစ္စည်းတွေစားတာများတယ်ဆိုတဲ့အတွက်ကြောင့်မျိုးပေါ့နော် ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးအစာအိမ်ကင်ဆာမှာဆိုရင်ရောအဆင့်သတ်မှတ်ချက်တွေရှိလားရှိတာပေါ့ဗျဟုတ်ကဲ့ အစာအိမ်ကင်ဆာမှာလည်းအဆင့်သတ်မှတ်ချက်တွေရှိရခင်ဗျကျွန်တော်တို့ကအစာအိမ်ကင်ဆာစောစောစီးသိလို့ရှိရင်ဒီဖြစ်နေတဲ့အစာအိမ်ကင်ဆာအနာတွေကိုကျွန်တော်ဖျက်ထုတ်တာလှီးဖြစ်တာပေါ့နော်ပြီးသွားလို့ရှိရင်ကောင်းတဲ့ဟာတွေကိုပြန်ပြီးတော့ချုပ်ပြီးတော့မှခွဲစိတ်တာမျိုးတွေဒီလိုတွေလုပ်လို့ရတယ်တကယ်လို့အပြောင်အဆင်ကုန်ပြီဆိုရင်တော့ကင်ဆာကစဖြစ်ဆာမှာသိလို့ရှိရင်အပြောင်အဆ
တာတော့အစာအိမ်နဲ့ဦးလန်းချောင်းပေါ့မှန်မြောင်းထိုးကြည့်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှန်မြောင်းကြည့်ရဲ့ဖြစ်စဉ်ကိုကြတော့ဟိုလုပ်ငန်းစဉ်ကိုကြတော့ကျွန်တော်တို့ OGDS လို့ခေါ်ရခင်ဗျ Esophagus ဆိုတာအစာရေမျိုး Gastro ဆိုတာဒီအစာအိမ် Duodeno ဆိုတာဒီဦးသိမ်းဦးပေါ့နော်အဲ့တော့OGD အခု esophagus ရဲ့ stomach ရဲ့ duodenum လို့ခေါ်တဲ့အစာရေမျိုးအစာအိမ်ဥသိမ်းဦးအဲ့နေရာထိရအောင်ကြည့်လို့ရတဲ့ scope ပြီးမှန်ပြောင်းရှိပါတယ်ခင်ဗျအဲ့မှန်ပြောင်းကြည့်ပြီးတော့မှဒီအစာအိမ်ယောဂဖြစ်မဖြစ်အစာအိမ်ယောဂအစာအိမ်ကင်ဆာအနေထားပြောင်းမပြောင်းဒါတွေကိုကြိုပြီးတော့မှရှာဖွေစစ်ဆေးကုသလို့ရတယ်စောစောစစ်စစ်ဆိုလို့ရှိရင်သိလို့ရှိရင်ဒါအသားစားလေးယူလာလို့အသားစားစစ်ဆေးလို့ကင်ဆာဆိုတာသိလို့ရှိရင်စောစောစစ်စစ်ကုလို့ရှိရင်မသေတော့ဘူးပေါ့ကင်ဆာနဲ့အစာအိမ်ယောဂအစာအိမ်ကင်ဆာကိုစောစီးတွေ့ပြီးစောစီးစီးကုနိုင်တယ်ပေါ့ကြောက်ခင်းအောင်ကုနိုင်တဲ့နေသားထိရနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဒါအစာအိမ်ကင်ဆာပေါ့နော်ဆိုတော့မူမေးဖို့အချက်လေးမေးသားလို့ဆရာအဲ့လိုမျိုးတချို့ဆိုအစာအိမ်အောက်နာလေးရှိရဆရာအဲ့ဒီအစာအိမ်အောက်နာကြတော့ဘယ်လိုမျိုးလဲမသိဘူးနာတာနဲ့ဆင်တူလားသူကြတော့ဟုတ်ကဲ့ဒီအစာအိမ်နေရန်အမေးပါရောင်တာအစာအိမ်နာဖြစ်တာပေါ့နော်အဲ့ဒါတွေကတော့အဓိကနာတာနဲ့အဓိကလာတယ်နာတယ်ပူတယ်အောက်တယ်ပေါ့နော်ပြီးညာဘက်ရောက်လို့ရှိရင်ရင်ဘက်ကြီးပူတာမျိုးပြီးလေတက်တာမျိုးအဲ့လိုမျိုးတွေနဲ့ယောဂပေါင်းစုံနဲ့လာတတ်တယ်ကျွန်တော်တို့အဲ့ဒါတကယ်လို့အစာအိမ်နာတယ်အောက်တယ်ဆိုခဲ့လို့ရှိရင်ကျွန်တော်တို့ကအစာအိမ်ဇီးလေးကြီးပေးတယ်ခင်ဗျအဓိကတော့ antacid လို့ခေါ်တဲ့ဒီအစာအိမ်ကနေထုတ်တဲ့ acid ပေါ့အဲ့ acid တက်ကိုပြန်ချဖို့အတွက် antacid လိုမျိုး gelatin mag တို့เนาะကျွန်တော် antacid တို့ antacid အရေတို့အဲ့လိုဟာတွေတောက်လို့ရတယ်ပြီးတော့မှဒီထွက်တဲ့လေတွေကိုပြန်ရောဖို့အတွက်ဆိုလို့ရှင်တော့ကျွန်တော်တို့ simethicone လို့ခေါ်တဲ့ AH လို့ဆေးမျိုးပေါ့เนาะအဲ့ဒါကြီးနဲ့ကျွန်တော်တို့ကဒီဟိုအမြုပ်ထားပြီးတော့မှဒီအစာအိမ်လေရမ်းပွားတာတွေကိုတတအောင်ပေးကြရတယ်နောက်တစ်ခုကျတော့အစာအိမ် acid ကိုပြန်ချပေးတဲ့ PPI လို့ခေါ်တဲ့ဆေးမျိုးပေါ့ကျွန်တော်တို့ omeprazole rabeprazole pantoprazole ဒီလိုဆေးရည်နဲ့ပေးပြီးတော့ကုသလို့ရတယ်ခင်ဗျအဲ့ဒါကတော့အစာအိမ်နာကုသတာပေါ့เนาะဟုတ်ကဲ့ပါအဲ့ဆိုလို့ရှင်မှုမပြောရသေးလိုက်တဲ့အချက်ပဲဖြစ်မှုမေးလိုက်ရတဲ့အချက်ပဲပေါ့နော်ဆရာအနေနဲ့ဒီအစာအိမ်နဲ့ပတ်သက်ပြီးပေးချင်တဲ့ information တွေရှင်လည်းပြောပြပါအောင်ဟုတ်ဟုတ်ကဲ့ပါဗျအဓိကတော့ဒီအစာအိမ်ပိုးပေါ့နော်အစာအိမ်ပိုးကိုကျွန်တော်တို့ရှာလို့ရတဲ့နည်းလမ်းတွေရှိတယ်အစာအိမ်ပိုးရှိပြီဆိုရင်ကျွန်တော်ပိုးသက်စီနှစ်ပတ်တည်တည်ချာတောက်လို့ရှိရင်အစာအိမ်ပိုးကပြောင်းသွားတယ်ဒါဆိုရင်အစာအိမ်ပိုးကြောင့်မို့လို့အစာအိမ်နာဆက်ဖြစ်ပြီးတော့မှနောက်ဆုံးအစာအိမ်ကင်ဆာပြောင်းနိုင်တယ်ဆိုတဲ့ risk ကိုလုံးဝဖြတ်နိုင်တယ်ပေါ့နော်တော့အစာအိမ်ပိုးရှိမရှိကိုစစ်ဆေးလို့ရတာကြတော့ကျွန်တော်တို့လေမှုတ်ပြီးတော့မှယူရီးယားဘရက်ဒက်စ်ပေါ့ဆေးပြားလေးတောက်တယ်လေမှုတ်လိုက်တယ်အစာအိမ်ပိုးရှိမရှိကိုစစ်တဲ့ယူရီးယားဘရက်ဒက်စ်နဲ့စစ်လို့ရတယ်နောက်တစ်ချက်ကကြတော့ကျွန်တော်တို့ဝမ်းကနေမှတစ်ဆင့်ဒီအစာအိမ်ဒီပိုးရဲ့ဟိုပေါ့နော်ဒီအန်တီဂျင်အန်တီဘော်ဒီအဲ့လိုမျိုးပြန်ရှာတာပေါ့ stool antigen test ပေါ့ stool antigen test ပေါ့ H pylori ကိုသူကရှာလို့ရတယ်အဲ့တော့လေမှုတ်ပြီးစစ်လို့ရတာရှိတယ်နောက်ခုကကြတော့ဝမ်းထဲကနေတော့မှစစ်လို့ရတာရှိတယ်ဒါတော့ဒါရိုက်ဒါရိုက်နေမဟုတ်ပဲねတွေ့ဝိုက်တဲ့နေနဲ့ဆက်တာပေါ့နော်ဒါရိုက်ရှာဖွေလို့ရတဲ့နေရာကြတော့အကုန်လုံးပေါ့သူကမျက်မြင်ဒိဋ္ဌာကြည့်ရမှာမှန်ပြောင်းပေါ့ကင်မရာမှန်ပြောင်းထိတ်မှာကင်မရာလေးတက်ထားတယ်အဲ့ဒါကိုကျွန်တော်တို့ဗစက်ကနေမှာတစ်ဆင့်ဗစက်ဂရင်းတစ်ခုလုံးပြီးတော့အစာရည်မျိုးတစ်လျှောက်လုံးကိုကြည့်တယ်ပြီးတော့အစာအိမ်တစ်လျှောက်အတွင်းနေရန်တစ်ခုလုံးကိုကြည့်တယ်ပြီးတော့မှကျွန်တော်တို့ဒီဘယ်ထိရအောင်ကြည့်လို့ရလဲဆိုတော့ဥသိမ်းဦးကျွန်တော်တို့ရဲ့ဒီ pancreas လို့ခေါ်တဲ့တရရွတ်ကနေထွက်လာတဲ့တရရွတ်အရေထွက်တဲ့လမ်းကြောင်းရောက်တဲ့နေရာနားထိအောင်ကြည့်လို့ရတယ်ဒါကတော့အစာအိမ်မှန်ပြောင်းကြည့်ခြင်းအဖြစ်ယောဂရှာဖွေလို့ရတယ်အဲ့တော့ဒီအစာရည်မျိုးတစ်လျှောက်မှာသွေးကြောဖောက်နေတဲ့ယောဂမျိုးတွေပေါ့အမှဆိုအကြသမားတွေသွေးရနေဆိုရယောဂမျိုးတွေပြီးတော့ဒီအစာအိမ်ကင်ဆာအစာအိမ်နာအဲပြီးတော့ဒီအခြားတစ်လျှောက်လုံးပေါ့ဒီအဲ့ဒီခုနပြောတဲ့ဥသိမ်းဦးအထိပေါ့ဗဇက်ကနေဥသိမ်းဦးအထိတစ်လျှောက်လုံးမှာရှိသမျှယောဂတွေကိုအတွင်းနဲ့ရန်ကနေမှန်ပြောင်းတဲ့ဓာတ်ရိုက်ကြည့်တာမျိုးလုပ်လို့ရတယ်တခါတည်းပဲအဲ့ဒီကနေမှအစာအိမ်ရဲ့အသားအဆောက်ဘိုင်အိုစီပေါ့နော်အသားအဆောက်ယူပြီးတော့မှစစ်ဆေးမယ်ပိုးရှိမရှိ H pylori ကိုရှိမရှိဒ
တရိုက်ရှာဖွေပြီးတော့ကြည့်လို့ရတဲ့ဒါလေးရှာဖွေလို့ရတာလေးရှိတယ်။နောက်တစ်ခုကျတော့ bio co ယူပြီးတော့တခွဲကန့်ပို့ပြီးတော့မှကင်ဆာပြောင်းလာ tissue နေထားအောင်ရှာဖွေလို့ရတာရှိတယ်။တစ်ခါတလေမှဒီအစာအိမ်အတွင်းနေရန်ထဲမှာပေါ့ polyp လို့ခေါ်တဲ့အသံပိုးတွေရှိလို့ရှိရင်မှန်မြောင်းကြည့်ရင်လည်းတစ်ခါတည်းဖြတ်ထုတ်ခဲ့လို့ရတယ်။တော့ဒါကတော့အစာအိမ်မှန်မြောင်းပေါ်နေတာတော့ဆယ်စုနှစ်နှစ်ခုတမူလောက်တော့ရှိပြီပေါ့နော်။ဒါပေမဲ့မြန်မာတွေကျတော့ဒါကိုတိတ်ပြီးတော့လောက်ရမယ်ဆိုတော့အာမျိုးတိတ်မရှိကြတော့လေ။အစာအိမ်ယောဂတစ်ခုရှိပြီဆိုရင်မှန်မြောင်းကြည့်ပြီးတော့မှရှာဖွေကုသအားထိလို့ရပါတယ်ဆိုရအကြောင်းလေးကိုကျွန်တော်ကပညာပေးခြင်းပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှင်တဲ့အစာရင်းနဲ့ပတ်သက်တဲ့ယောဂတော်တော်အများများကြောင်းလည်းတည်သွားလို့နေပါပြီကျေးဇူးများတင်ပါတယ်ဆရာကျေးဇူးပါမှုကြီးဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ပါအခုဆိုလို့ရှင်တော့အစာအိမ်နဲ့ပတ်သက်တဲ့ယောဂတွေအကြောင်းပြလို့ရှင်ဖြစ်လာပြီဆိုလို့ရှင်လည်းဘယ်လိုမျိုးကုသလုပ်ရလဲဆိုတဲ့အကြောင်းအရာတွေဖြစ်ဖြစ်ဆိုဆိုကိုဒေါက်တာအမရကနေပြီးတော့ဆွေးနွေးတင်ဆက်ပေးသွားခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတူဝတ်တင်ရှိပါတယ်ရှင်